ဒါကြောင့်လူတယောက်တွေ့ရင်ကျွန်တော်တံပိုးထားရမယ်ဟုတ်တယ်နော်တံပိုးထားရမယ်ဆိုတာကိုကျွန်တော်နားလည်းသဘောပေါက်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကြောင့်လူသည်ဖျားတဘာဝရှိနေတဲ့လူဖြစ်တဲ့အတွက်ကြောင့်အခုဒီမှာလာတယ်ဒီညကျွန်တော်တို့လာပြီးစုံတာဘာကိစ္စစုံတာလဲအိုးမန္တလေးကဧည့်သည်တယောက်ရောက်တယ်ဆိုတော့ဟိုမန္တလေးနန်းသွင်းအကြောင်းလေးပါလိမေးဖို့လာတာလားဟမ်အိုးမန္တလေးမှာတရုတ်တီကျွေးအုပ်ဆိုးနေတယ်ဆိုတော့မန္တလေးပြုတ်အချင်းလေးပြောပြပါအောင်အဲ့ဒါစိတ်ဝင်စားလို့လာတာလားဟုတ်ဘူးကျွန်တော်ဒီညဒီမှာစုဝေးကြခြင်းကဘာကိုအကြောင်းပြုပြီးစုဝေးတာဖျားကိုအကြောင်းပြုစုအဲ့ဒါဆိုရင်ခင်ဗျားတို့အိမ်ဘေးနားမှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်မွေးထားတဲ့ကြောင်လေးတွေခွေးလေးတွေရောမရှိဘူးလားသူတို့ကဟောအေးငါတို့လည်းဒီ home sale လိုက်ခြင်းတယ်လို့ပြောလားဟမ်ပြောလားဘာလို့ဖို့ပြောရလဲဝိညာဉ်မရှိဘူးဝိညာဉ်မရှိတဲ့အကြောင်းတို့ကဖျားဆိုတာသိလားမသိဘူးဖျားအကြောင်းလေးလာဖို့သိလားမသိဘူးဟုတ်တယ်နော်မသိဘူးစိတ်ဝင်စားလားစိတ်ဝင်စားဖို့တို့တေးချာချာတို့ပြောငါတို့ဒီညဟုံးဆဲသွားမယ်နော်မင်းအရန်ခွန်အားရမယ်နော်လိုက်တာလိုက်ခဲ့မင်းအသက်တာတိုးတက်သွားမယ်ဆိုခွေးလေးကိုပြောရင်နားလည်ပါလားတို့လားသဘောပေါက်ပါမလားဟမ်တော်ပါမလားတော်ပါဘူးနော်အဲ့တော့လူနဲ့တရိတ်ဆန်ရဲ့ကွာခြားချက်ကျွန်တော်နားလဲသဘောပေါက်ဒါကြောင့်လူဆိုတာဖရားရဲ့ဝိညာဉ်မှုတ်သွင်းခြင်းခံထားရတဲ့သူဖြစ်တဲ့အတွက်ကြောင့်တန်ဖိုးရှိတဲ့သူဖြစ်တယ်နော်တန်ဖိုးရှိတဲ့သူဖြစ်အောင်တော့မကဘဲနဲ့ဖရားဆိုတာရှိတယ်ဟုတ်တော့မလားဖရားဆိုတာရှိတယ်ဒါကြောင့်ဖရားဆိုတာရှိတဲ့အတွက်ကြောင့်ငါတို့ဖရားရှိခိုးရမယ်ဖရားကိုးကွယ်ရမယ်ဖျားသွားကြောင်တက်လောက်ရမယ်ဆိုတာလူရဲ့အထဲထဲမှာရှိပြီးသားဖြစ်တယ်။ဒါကြောင့်ရှာဖွေတတ်တယ်လူတွေကရှာဖွေတတ်တယ်။ရှာဖွေတတ်တယ်။နော်။တချို့ကနော်ကျွန်တော်တို့ဧဝံဂေလိဟောတဲ့အခါမှာခရစ်တော်ရဲ့ယုံမငရဲကလွတ်မယ်ဆိုရင်ခရစ်တော်အကြောင်းမကြားရသေးတဲ့နေရာကလူတွေဘယ်လိုလုပ်ငရဲကလွတ်မလဲ။အဲ့ဒီမေးခွန်းရှိတယ်။ဟုတ်တယ်မလား။ယေရှုအမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်မှပဲငရဲကလွတ်မယ်ဆိုရင်ယေရှုအကြောင်းတခါမှမကြားရသေးပဲနဲ့တည်သွားတဲ့သူတွေဘယ်လိုလုပ်မလဲ။ဟိုးတောကြီးမြက်မဲထဲမှာနေနေတဲ့တောတောင်ထဲမှာနေနေတဲ့သူတွေဘယ်လိုလုပ်မလဲ။အေဝံဂေလိဟောမဲ့ဆရာမရောက်တဲ့အယက်တီသားမှာနေနေတဲ့သူတွေကဘယ်လိုလုပ်မလဲ။သူတို့ငရဲသွားရမယ်ဆိုရင်ဒါဖျားကိုမတရားဘူးလို့ပဲပြောရမှာ။အဲ့ဒီလိုမေးခွန်းတွေရှိတယ်လေ။ဟုတ်တယ်နော်။ဆရာဖလားမင်းနော်ဆရာမသိတယ်ဆရာဖလားမင်းဆရာဖလားမင်းရဲ့တတိခံချက်ကျွန်တော်နားထောင်ဘူးတယ်လူတယောက်ကသူ့ကိုအေးဝင်ကလေးဟောလို့သူပြောင်းလဲလာတာမဟုတ်ဘူးကောင်းငူမောကြည့်ပြီးတော့မှကျဲဒီနှက်ခတ်တရားတွေလာတွေရှိနေတာကိုကြည့်ပြီးသူစပြီးစိတ်ဝင်စားတယ်အဲ့လိုစိတ်ဝင်စားတဲ့အချိန်မှာပဲအိမ်မက်ထဲမှာသူ့ကိုလူတယောက်ကနေပြီးတော့မှဖခင်ကြောင့်တစ်ခုကိုသွားဖို့နှိုးစော်ပြီးတော့မှတတိပေးတဲ့ဟာမျိုးခံရတယ်အဲ့ဒါကြောင့် तू ခရိယန်တိုင်ဝိုင်းထဲကိုရောက်လာပြီခရိယန်ဖျားကြောင်တယောက်ကိုရောက်လာပြီးတော့မှ तू ဖျားကိုတီးပြီးပြောင်းလဲပြီးအမှုတော်ဆောင်ဖြစ်တယ်ဆိုလိုချင်တာကဖျားရှာတက်တဲ့နှလုံးသားဖျားသဘောတဘာဝရှိတဲ့နှလုံးသားကလူထဲထဲမှာရှိနေတဲ့အတွက်ကြောင့်လူကဖျားဖန်ဆင်းထားတဲ့အရာတွေကိုကြည့်ပြီးတော့မှဖန်ဆင်းရှင်ကိုတိဖို့လဲယောမဩဝါဒစာမှာရေးထားတယ်ဖန်ဆင်းခံထားတဲ့အရာတွေကိုထောက်ရှုခြင်းအပြင်ဖန်ဆင်းရှင်ထာဝရဘုရားကိုသိမယ်အကြောင်းဆိုတော့အဲ့ဒီဆရာဖလားမင်းရဲ့တတိခံချက်လိုပဲနော်ပြိဿန်တွေကခွဲတွေကြောင့်တွေကဖန်ဆင်းထားတဲ့အရာကိုကြည့်ပြီးတော့မှဘုရားရှိရောက်လာဖို့လမ်းမရှိဘူး။ဘာကြောင့်လဲဆိုတော့သူတို့ထဲထဲမှာနန်တက်ကလေးမရှိသောကြောင့်ဖြစ်တယ်။ဒါကြောင့်လူကဘုရားကိုးကွယ်တတ်ဖို့နန်ဝိညာဉ်ရှိတဲ့အတွက်ကြောင့်လူတွေကဒီကနေ့ကိုးကွယ်မှုတွေကိုကောက်ယူပြီးတော့မှအော်တပင့်ကြီးကြီးတွေ့ရင်လဲဒါကဖျားဖြစ်မယ်လို့ထင်ပြီးထိုင်ရှိကိုးတယ်ဟုတ်တော့မလားကြဲမြင်ရင်လဲဖျားဖြစ်မယ်နေမြင်ရင်လဲဖျားဖြစ်မယ်လမြင်ရင်လဲဖျားဖြစ်မယ်ဆိုတော့မှအဲ့ဒီလိုလူရဲ့စိတ်ကထင်လာပြီးတော့မှတတ်မှတ်ပြီးတော့မှကိုးကွယ်မှုတွေဒီနေ့ကဘာပေါ်မှာတတ်မှတ်ပြီးကိုးကွယ်ကြတယ်ဆိုတော့တွေ့ရဒါကြောင့်ဆောစောကျွန်တော်ပြောသလိုပဲကဘာပေါ်မှာကိုးကွယ်မှုပေါင်းမြောင်များစွာရှိနေခြင်းကအဲ့ဒါကြောင့်ဖြစ်တယ်နော်ဆိုတော့အဲ့ဒီလိုနန်သက်ကလေးရှိတဲ့ဝိညာဉ်ကတဘာဝချင်းတူနေတာကဘာကပဲတဘာဝတူလဲဆိုရင်နန်ဝိညာဉ်ဖျားနဲ့
လူရဲ့ဝိညာဉ်ကတဘာဝတို့တဘာဝချင်းတူတဲ့ဟာကိုပဲဆက်လို့ရတယ်လေဟုတ်တော့မလားဥပမာတန်နဲ့တစ်သားနဲ့ဆက်လို့ရလားမရဘူးဘာကြောင့်လဲတဘာဝမတူဘူးတန်နဲ့ပလတ်စတစ်နဲ့ဆက်လို့ရလားမရဘူးလေတန်နဲ့ဖန်နဲ့ဆက်လို့ရလားမရဘူးတန်နဲ့ဆက်ချင်ရင်တန်တန်ချင်းပဲဆက်လို့ရတယ်တန်လိုက်တုံးလေးကျွန်တော်တို့ထားထားတယ်ညကြီးပေါ်မှာကပ်ပြီးတော့မှတန်လိုက်တုံးလေးတို့လှုပ်ကြည့်အဲ့ဒီတန်လိုက်တုံးလေးတို့မှာဘာလေးတွေပဲကတ်လာမလဲတန်တို့တန်စားတွေပဲဟုတ်တော့မလားကျွန်တော်ငငယ်တုန်းကအဲ့လိုမျိုးကစားဘူးတဲ့တန်လိုက်တုံးယူပြီးတော့ညကြီးပေါ်မှာတတောင်လောက်ရှာပြန်တဲ့အခါမှာအဲ့ဒီတန်ညကြီးထဲမှာရှိတဲ့တန်တို့တန်စားတွေကလာလာကတ်တယ်ဒါပေမဲ့ကြီးထဲမှာလည်းကြောက်စိတ်ခဲရှိတယ်ပလတ်စတစ်ရှိတယ်တစ်တူတစ္ဆာလေးရှိတယ်လာမကတ်ဘူး။ဘာကြောင့်လဲဆိုရင်တဘာဝမတူတော့ကြောင့်။တဘာဝတူတာပဲဆက်လို့ရတယ်။ဟုတ်ပြီ။ဒါကြောင့်ခန္ဓာရှိတယ်စိတ်ရှိတယ်ဝိညာဉ်ရှိတယ်ထဲကနေပြီးတော့မှဘယ်အပိုင်းကပဲတဘာဝတူနေလဲ။ဝိညာဉ်ကပဲတဘာဝတူတာ။ဒါကြောင့်ဖျားကိုကိုးကွယ်တဲ့အခါမှာဘာနဲ့ပဲကိုးကွယ်ရမလဲ။ဒီဝိညာဉ်ကပဲဖျားကိုကိုးကွယ်ရမယ်ဆိုတာကျွန်တော်တွေ့ရ။တချို့ကဒီဝိညာဉ်ဘလို့ကိုးကွယ်တယ်လဲဆိုတာသဘောမပေါက်ဘူးစိတ်ဝင်စားဘူးဘာပဲစိတ်ဝင်စားလဲဆိုရင်ခန္ဓာနဲ့ပဲဘုရားကိုကိုးကွယ်တယ်ခန္ဓာကိုဘုရားကြောင့်လည်းမှန်မှန်ရောက်ရင်ကျေနပ်တယ်ဟုတ်တယ်နော်ထိုင်တာတောင်မှနောက်ဆုံးမှထိုင်ရရင်မကျေနပ်ဘူးရှေ့ဆုံးခုံမှထိုင်မှကျေနပ်တာဘန်ကောက်မှာရှိတဲ့အင်္ဂယ်တယောက်ဘုရားကြောင့်အပေါက်ကမှသူရောက်လာတယ်ဝင်းတရံလောက်မှရောက်လာတော့သူဆလိတ်ပါလာတဲ့ဆလိတ်ကိုအားရပါရသူဖြွာပြီးတော့မှထိုးချီပြီးတော့မှအာသူပါဇက်တွေတုတ်ပြီးတော့ဖះချောင်းနဲ့ဝင်လာဖះချောင်းနဲ့ဝင်လာပြီးအပေါက်ဝကနေပြီးတော့မှရှေ့ကိုသူလှမ်းတစ်ချက်လှမ်းကြည့်လိုက်တယ်ကြည့်ပြီးတော့နဲ့ချက်ချင်းပဲသူမျက်စိပြက်ပြက်နာပြက်ပြီးတော့ချက်ချင်းပြန်သွားတယ်သူအာကျွန်တော်နားမလဲဘူးဒီအန်ကယ်ဘာလို့အဲ့လိုဖြစ်တယ်လဲလို့အဲ့ဒါနဲ့နောက်တစ်ပတ်လာတဲ့အခါကျတော့မေးကြည့်တယ်အန်ကယ်ဘာလို့ပြေးတဲ့ဘက်ကဖះမရှိဘူးပဲနဲ့ပြန်သွားရလဲထဲထဲတောင်သွားမထိုင်အေးဘယ်ကောင်လဲမသိဘူးတဲ့ငါထိုင်နေတဲ့ထိုင်ပုံမှာထိုင်နေတယ်လေတဲ့သူထိုင်နေကြထိုင်ကုန်မှာမထိုင်ရလို့အဲ့နေဘုရားမရှိကိုသူပြန်သွားတာတချို့ကခန္ဓာကိုယ်ပဲဟုတ်တယ်နော်ခန္ဓာကိုယ်ပဲဘုရားကြောင့်ရောက်တာ ਨੇ ခန္ဓာကိုယ်တနည်းငွေနေတောင်းငွေနေဆိုဘုရားကြောင့်နဲ့ရောက်ရင်ကျေနပ်နေပြီဘာတရားဟောလို့ဟောမှလည်းမသိတရားဟောရင်လည်းအိမ်ငိုက်ဟုတ်တယ်နော်မေးပြီးရင်လည်းဘာမှလည်းပြန်မရဝိညာဉ်သက်တာလည်းဒီတိုင်းပဲဒါပေမဲ့ဘုရားကြောင့်တော့မှန်တက်နေတဲ့သူတွေမရှိဘူးလားရှိတယ်လေတချို့အဲ့ဒီဘုရားကြောင့်မှန်တက်နေတဲ့သူကိုပဲကောင်းကင်နဲ့တော့သူတို့မှမရောက်ရင်ဘသူရောက်ပါလဲလို့ပြောတဲ့သူလည်းရှိသေးတယ်လူရဲ့တတ်မှတ်ချက်နဲ့ဆိုရင်တော့မှန်ပါတယ်တင်းအုပ်ဆရာကဩဘုရားကြောင့်မှန်တက်တဲ့သူဆိုဘာပဲဖြစ်တာတင်းပြည့်အတင်းသားပဲအာကိုရတဲ့အတင်းသားပဲစိတ်ချရတယ်ဘယ်ဘုရားကြောင့်မှမပြောငါတို့ဘုရားကြောင့်ပဲလာတက်တယ်မှန်တက်နေတာထိုင်လာတော့မှရှေ့ဆုံးခုမှထိုင်လာအဲ့လိုပဲတတ်မှတ်တယ်ဒါပေမဲ့ဘုရားရဲ့တတ်မှတ်ချက်နဲ့ဆိုရင်တော့ဘုရားကကိုးကွယ်တဲ့သူတွေကသူကနှံဝိညာဉ်ဖျားဖြစ်တဲ့ကြောင့်ကိုးကွယ်တဲ့သူကဘာနဲ့ပဲကိုးကွယ်ရမလဲ။နှံဝိညာဉ်နဲ့ပဲကိုးကွယ်ရမယ်လို့ပြောတယ်။ဒါကြောင့်ခန္ဓာကိုယ်လောက်နဲ့ပဲကိုးကွယ်တဲ့သူကမှန်လားမှားလား။မှားတယ်။တခြားဘာသာဝင်တွေမစဉ်းစားနဲ့နော်။ခရစ်ယာန်ဆိုတဲ့အသင်းတော်ထဲမှာဘုရားကြောင့်ထဲမှာရောက်နေတဲ့သူတွေကိုပဲကျွန်တော်တို့စဉ်းစားကြည့်။ခန္ဓာကိုယ်လောက်နဲ့တချို့ကစိတ်နဲ့ပဲကိုးကွယ်တယ်။စိတ်ပျော်ရင်ဘုရားကြောင့်လာတယ်။စိတ်မပျော်ရင်ဘုရားကြောင့်မလာဘူး။မရှိဘူးလားဟေးပြီးကြတဲ့ဘက်ကဘာကြောင့်ဘုရားကြောင့်မလာလဲဆရာမအားလို့မအားလို့ဘုရားကြောင့်မလာလို့ဆိုရင်ဘုရားကိုရှစ်ခိုးတာအားမှရားမှရှစ်ခိုးရမှာလားဟမ်မဟုတ်လားတချို့ကအားမှဘုရားကိုရှစ်ခိုးချင်တာလေအဲ့တော့တင်းဥစ္စာအော်အေးအလုံးများတယ်လေမင်းတို့ဘေးတွေကလည်းဆောင်အောင်မယ်ဆိုတော့လို့ပေါ့အဲ့ဒါနဲ့ပဲပြောနေတာပဲအဲ့ဒါနဲ့ပဲကြည်နက်နေရတာနော်တချို့ကပြီးကြတဲ့ဘက်ကသင်ဥစရာသူ့နဲ့သူဝိညာဉ်တော်ဖော်ပြလို့နှုတ်ကပတ်တော်ဟောတာလေကိုယ်အကြီးအကျယ်ထိသွားတာငါအเจ้าနေဘယ်တော့မှစုံစမ်းပြီးတော့မှငါ့ကိုစောင်းဟောနေတာလည်းမသိတော်ပြီဒီဘုရားကြောင့်မတက်တော့ဘူးဟိုဘက်ဘုရားကြောင့်သွားတက်တော့တယ်ဒီနေ့ခရိယံမြောင်များစွာကလေအသင်းတော်အားလုံးကတစ်မြို့လုံးမှာရှိတဲ့အသင်းတော်ကကိုယ်အသင်းတော်လှုပ်တဲ့လူတွေရှိတယ်နော်ဒီအသင်းတော်မှာတဲအစစ်မပြေဘူးစိတ်စနိုးစနောင်းဖြစ်တယ်ဆိုနောက်အသင်းတော်ပြောင်းနောက်အသင်းတော်မှာအဆင်မပြေတဲ့လူရှိတယ်ဆိုနောက်အသင်းတော်ပြောင်းနောက်အသင်းတော်အဆင်မပြေဘူးဆိုလို့ရှိရင်နောက်အသင်းတော်ပြောင်းအဲ့လိုနဲ့တစ်မျိုးလုံးပတ်တက်နေတဲ့လူတွေရှိတယ်ဟောရဟိုအသင်းတော်လည်းကို့အသင်းတော်ပဲဒီအသင်းတော်လည်းကို့အသင်းတော်ပဲအဲ့လိုဖြစ်နေတာဘယ်နေရာမှာတိတိကျကျခိုင်ခိုင်မာမာပါဝင်စက်ကတ်လဲဆိုတော့ဘယ်နေရာမှာမပါဘူးစိတ်ခံစားမှုနဲ့ပဲသွားနေတာ
စိတ်မကျင်နဲ့ရင်နောက်တစ်ခုပြန်စိတ်မကျင်နဲ့ရင်နောက်တစ်ခုပြန်စိတ်ပျော်မှဘုရားရှိခိုးစိတ်ကျင်နဲ့မှဘုရားကြောင်းသွားနော်စိတ်နဲ့တွေးမှပဲကိုးကွယ်မှုထဲမှာလုံနေမယ်ဆိုရင်အဲ့ဒီလူကဘာနဲ့ပဲကိုးကွယ်နေတာလဲစိတ်နဲ့ပဲကိုးကွယ်နေတာမှန်လားမှားလားမှားတယ်ဟုတ်တယ်နော်မှားတယ်ဆိုတော့ဒီကနေ့စာတန်ကနော်စာတန်ကအဲ့ဒီစိတ်နဲ့ပဲနော်ကိုးကွယ်မှုလမ်းကြောင်းလွဲအောင်လုပ်တဲ့ဟာတွေရှိတယ်မဿဲအခန်းကြီး၄မှာနော်မဿဲအခန်းကြီး၄မှာကျွန်တော်တို့ကြည့်တဲ့အခါမှာသခင်ခရစ်တော်ကရက်40နော်ရက်40အစာရှောင်ပြီးတော့မှနော်မွတ်တိုက်တဲ့အချိန်မှာထိုအခါစုံစမ်းသွေးဆောင်တော်သူသည်ချင့်ကပ်၍ဟောဘယ်သူကချင့်ကပ်လာပြီလဲဒီကလေးကချင့်ကပ်လာတာတော့မဟုတ်ပါဘူးနော်စုံစမ်းသွေးဆောင်တော်သူသည်ချင့်ကပ်၍ကိုတော်သည်ဘုရားသခင်သားတော်မှန်လျင်ဤကြောက်ခဲကိုမုန့်ဖြစ်စေခြင်းကအမိန်ရှိတော်မူပါဟုလျှောက်လေ၏ဟုတ်ပြီယေရှုရက်40အစာရှောင်တဲ့ခါတော့ခန္ဓာကိုယ်ကမဆာနေဘူးလားဆာနေပါခန္ဓာကိုယ်မှာဆာလောင်မွတ်သိမ့်နေတယ်လေအဲ့တော့ဆာလောင်မွတ်သိမ့်နေတဲ့အချိန်မှာစုံစမ်းသွေးဆောင်တဲ့သူကကြောက်ခဲကိုမုန့်လို့ဆာလို့ပြောတယ်အဲ့ဒါဘယ်အပိုင်းငါတွေလာတာလဲဟမ်ဟမ်ခန္ဓာလေးခန္ဓာဆာနေတယ်မလားစာနေတဲ့အချိန်မှာမုတ်လို့စားဆိုတော့ခန္ဓာဒါခန္ဓာပေါ့အဝင်ကွင်းကျလှုပ်ခိုင်းနေတာလေဟုတ်တော့မလားအဝင်ကွင်းကျလှုပ်ခိုင်းနေတာပဲအဲ့တော့ယေရှုကဒီမှာပါပြန်ပြောတယ်ဆိုတော့လူဒီမုံအားဖြင့်သာအသက်ကိုမွေးရမည်မဟုတ်ဖျားသခင်မိန်တော်မူသည်များအားဖြင့်အသက်ကိုမွေးရမည်ကျန်းစာလာသည်ဟုပြန်ပြောတယ်လို့ပြောတယ်အဲ့တော့ဆိုလိုတာကဘာလဲဆိုလို့ရှိရင်ယေရှုရဲ့တုံ့ပြန်ချက်ကမုံအားဖြင့်အသက်မွေးရမှာမဟုတ်ဘူးလို့ပြောနေတာကခန္ဓာကိုယ်နဲ့အသက်ရှင်ရမှာခန္ဓာကိုယ်နဲ့ကိုးကွယ်တာမျိုးမဟုတ်ဘူးလို့ပြောနေတာသူခန္ဓာကိုယ်ရဲ့လိုအပ်ချက်လေးဖြည့်စွမ်းရုံလောက်နဲ့ဘုရားကိုကိုးကွယ်နေတာမဟုတ်ဘူးလို့ပြောနေတယ်။ဘုရားကိုကိုးကွယ်တဲ့သူကဘုရားတခင်မိန့်တော်မူသည်မအားဖြင့်သာအသက်မွေးတယ်လို့ပြောတယ်။အဲ့တော့ဒီမှာစာတန်ကခန္ဓာကိုယ်နဲ့လာပြီးမစုံစမ်းဘူးလား။စုံစမ်းတယ်။ဟုတ်တယ်နော်။ဒါကြောင့်ဒီကနေ့လူအရောက်တိုင်းရဲ့အတ္တတာထဲမှာလဲခန္ဓာကိုယ်လောက်နဲ့ကိုးကွယ်တဲ့အပိုင်းလောက်နဲ့ပဲစာတန်ကမျက်စိပိတ်ထားတာတွေရှိတယ်။ခန္ဓာကိုယ်လောက်နဲ့ပဲခန္ဓာကိုယ်ဘုရားကြောင့်ရောက်ရင်ဘုရားကြောင့်မှန်မှန်ရောက်ရင်ခြေနဲ့နေတယ်။ဟုတ်တယ်နော်။အော်ဒီခန္ဓာကိုယ်ရဲ့အဲတတ်တောင့်တတ်တာဖြစ်စရာအကြောင်းလေးတွေနဲ့ပဲခြေနဲ့နေတယ်။ဒီခန္ဓာကိုယ်ရဲ့ဖြစ်စည်းမှုရတာလေးနဲ့ပဲခြေနဲ့နေတယ်။တချို့ကအသင်းတော်ကိုသွားတဲ့အခါမှာဒီအသင်းတော်ကဘာကူညီပေးလဲဆိုတာမျိုးရှိတတ်တယ်။နော်ဒီအတင်းတော်ကငါတို့အတွက်ဘာပံ့ပိုးမှုပေးတယ်လဲဆိုတာအဲ့ဒါမျိုးတွေရှိတတ်တယ်အဲ့ဒါလောင်းနေပဲကြည်ပြီးသွားနေတဲ့သူတွေရှိတတ်တယ်တချို့ကလည်းအော်ဒီအတင်းတော်သွားရင်ဒီအတင်းအုပ်ဆရာကိုငါတို့ကအမျိုးမျိုးခိုင်းစားလို့ရတယ်ဒီအတင်းတော်ကအတင်းအုပ်ဆရာကိုအကူအညီတောင်းလို့အတင်းအုပ်ဆရာကမအားလို့မြန်အေးငါမကူညီပေးနိုင်ဘူး sorry ပဲဆိုရင်ဘာဖြစ်သွားပြီလဲစိတ်ဆိုးသွားပြီဟုတ်တော့မလားနောက်အတင်းတော်တပါးသွားပြီးတော့မှနောက်အတင်းတော်တဲ့ဥစီအတောက်ကိုပဲသွားအခုနေတောင်းလဲအဲ့ဒါမျိုးဖြစ်တယ်ခန္ဓာကိုယ်ရဲ့ဖြစ်စွမ်းမှုခန္ဓာကိုယ်ရဲ့ပံ့ပိုးမှုလောက်နဲ့ပဲကြည့်ပြီးတော့မှကိုးကွယ်နေခြင်းကအဲ့ဒါခန္ဓာကိုယ်နဲ့ကိုးကွယ်တဲ့သူဖြစ်တယ်ခန္ဓာကိုယ်ရဲ့လူအချက်လောက်ပဲကြည့်နေတဲ့သူတွေနော်ဒါကြောင့်တစ်ခါတရံမှာကျွန်တော်တို့ရဲ့ကိုးကွယ်မှုကအဲ့ဒီလိုမျိုးကျွန်တော်တို့လမ်းကြောင်းလွဲသွားတတ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်နော်နောက်ပြီးတဲ့အခါကျတော့ထပ်ပြီးတော့မှအဲ့ဒီမှာမာနသည်ယေရှုကိုတန်ရှင်သောမြို့တော်သို့ဆောင်သွားပြီးဗိမာန်တော်ဤအထွတ်၌တင်ထားပြီးလျင်နော်ကျမ်းစာလာစီကကောင်းကင်တမန်တော်ဟာတင့်ဖို့မှားထားတော်မူသည်ဖြစ်တင့်ကိုခြေနဲ့မထိမခိုက်စေခြင်းကသူတို့သည်တင့်ကိုလက်နဲ့မဆာခြေပင့်ကြလိမ့်မည်ဟုလာဤထို့ကြောင့်ဘုရားသခင်ဤသားတော်မှန်လျင်ကိုယ်ကိုအောက်သို့ချလိုက်တော်မူပါဟုလျှောက်၏ဟောဆိုတော့အဲ့ဒီမှာလဲစုံစမ်းနောက်ဆက်တဲ့သူကပါနဲ့လာလဲဆိုလို့ရှိရင်ဗိမာန်တော်ထုတ်ကိုခေါ်သွားပြီးတော့မှခုံချပလိုက်ကောင်းကင်တမန်တွေကတင့်ကိုမဆာချီပင့်လိုက်မယ်လို့ပြောတယ်ဆိုတော့အဲ့ဒါဘယ်အပိုင်းကိုဘယ်အပိုင်းကိုမိမောင်းထိုးပြပြီးတော့မှစာတန်ကစုံစမ်းနေတာလဲစိတ်ပိုင်းဆိုင်ရာ emotionally ဟုတ်တော့မလားအိုးငါကဖျားသားပဲငါခုံချလိုက်ရင်တော့
ောက်ကိုလက်နဲ့မသာချီပေးမဲ့လူတွေရှိတယ်ဆိုတော့အဲ့ဒီစိတ်แท้ကတွေစိတ်ခံစားမှုနဲ့ကြဆင်းသွားအောင်လုပ်တယ်စိတ်ခံစားမှုနဲ့ဒီကနေ့လဲကျွန်တော်တို့ဘုရားကိုကိုးကွယ်တဲ့အခါမှာစိတ်နဲ့ပဲကိုးကွယ်နေရင်တေချာတယ်တင်စစ်မှန်တဲ့ကိုးကွယ်မှုမဟုတ်သေးဘူးစိတ်နဲ့ပဲကိုးကွယ်နေတဲ့သူတယောက်ကလေစိတ်မချရဟုတ်တယ်နော်စိတ်မချရဘူးစောစောပြောသလိုပဲစိတ်ပြောင်းရင်လာမယ်စိတ်မပြောင်းရင်မလာစိတ်နဲ့တွင်းရင်လာမယ်စိတ်နဲ့မတွင်းရင်မလာဘူးဟုတ်တော့မလားပြီးရင်စိတ်ထဲမှာကျင်နဲ့နေလို့ရှိရင်တော့လုံနေတာပဲမကျင်နဲ့ချက်လေးတစ်ခုရှိရင်မလုံတော့ဘူးချက်ချင်းအဲ့ဒီဟာကိုထားခဲ့ပြီးတော့မှလုံတယ်ဆိုတော့ဒီကနေ့ကျွန်တော်တို့ဖခင်ရဲ့အမှုတော်မြတ်ထဲမှာပါဝင်တဲ့အခါမှာသိမကြသေးဘူးဒါလေးကိုကျွန်တော်နားလည်သဘောပေါက်ပြီးတော့မှနော်တိလာတဲ့အကြောင်းအရာလေးပေါ့တချို့ကဖခင်ရဲ့အမှုတော်ကိုပါဝင်တဲ့အခါမှာတာဝန်အရာပါတာရှိတယ်တာဝန်စိတ်နဲ့ပါတာရှိတယ်ပြီးရင်ဝန်တာစိတ်နဲ့ပါတာရှိတယ်အဲ့နှစ်ခုကမတူဘူးလေတာဝန်နဲ့ဝန်တာဆိုတာမတူဘူးဟုတ်တော့မလားတာဝန်ဆိုတာကအလုပ်သဘောတရားရပဲငါ့ကိုခိုင်းတာလို့ဒါမှပတ်စံရလို့ဟုတ်တော့မလားဒါကြောင့်ငါလှုပ်ရမယ်လှုပ်ရမယ်အတွင်းစိတ်တွေကမလှုပ်ချင်ရလေလောက်ရမှာပဲလှုပ်ချင်ရင်လည်းလှုပ်ရမှာပဲအဲ့ဒါမျိုးပေါ့တာဝင်အရဝင်တာဝင်တာဆိုတာတကယ်အထဲတွေကနေပြီးတော့မှခန်းစားပြီးတော့မှကိုတကယ်မပြတ်မကွက်လှုပ်တတ်တဲ့စိတ်မျိုးအဲ့ဒါဝင်တာထားတာအဲ့စိတ်မျိုးမျိုးရှိတယ်ဒါပေမဲ့အခုတလောလေးမှာဘုရားထပ်ပြီးတော့ဖွင့်ပြခြင်းခံရတဲ့ဟာလေးတစ်ခုရှိတယ်ငကောကျွန်တော်လည်းဒီနှစ်ခုပဲပိုင်းခြားပြီးတော့မှဝင်တာနဲ့လှုပ်အောင်ကျွန်တော်မှုတော်ဆောင်တွေလည်းဝင်တာနဲ့လှုပ်ရမယ်တာဝင်စိတ်နဲ့မလှုပ်နဲ့ဝင်တာစိတ်နဲ့လှုပ်ဝင်တာစိတ်နဲ့လှုပ်ရင်အားလုံးအဆင်ပြေတယ်ကျွန်တော်အဲ့ဒါမျိုးပဲသုံးတင်တယ်ဒါပေမဲ့ဘာတွေ့ရလဲဆိုတော့တာဝန်တမားကတော့ထားလိုက်တော့တာဝန်နဲ့လှုပ်တဲ့သူကတော့တာဝန်ရဆိုတော့မှဤပဲသွားနေတာလည်းရှိတယ်စိတ်မပါတော့ဘာလှုပ်နေတာလည်းရှိတယ်ဒါတော့ဝင်တာစိတ်နဲ့လှုပ်တဲ့လူကလည်းဝင်တာစိတ်နဲ့လှုပ်ရင်းကတွေဘာဖြစ်လာလဲဆိုရင်ဝင်တော့ဖြစ်လာတယ်ဝင်တော့ဖြစ်လာတဲ့သူလည်းဝင်တာနဲ့တာလှုပ်ပြီးပဲကြာရင်ဝင်တော့ဖြစ်လာတယ်လေဟုတ်တော့မလားအာအစာပိုင်းတော့ဆက်ကပ်ပြီးလုပ်မယ်ဘာမှပေးစရာမလိုဘူးဆက်ကပ်ပြီးကျွန်တော်လုပ်မယ်လို့ပြောရတယ်နောက်ဘက်ဝင်တော့ဖြစ်လာတဲ့အခါကျတော့ငင်းကျင်လာတယ်ရှောင်ကျင်လာတယ်အဲ့တော့အဲ့ဒီနှစ်ခုသလုံးနဲ့မလုံးနဲ့ဘာနဲ့လှုပ်ရမလဲဆိုရင်အခွင့်အရေးဆိုတာကိုမြင်ပြီးလှုပ်ရမယ်ဖခင်ရဲ့အခွင့်အရေးဖခင်ရဲ့အခွင့်အရေးပေးခြင်းကြောင့်ငါဖခင်เจ้าမှာတပြည့်စီလဲနေရတာဖခင်ရဲ့အခွင့်အရေးပေးခြင်းကြောင့်ငါဖခင်เจ้าမှာamplifier တွေကြိုက်နေရတာဖခင်ရဲ့အခွင့်အရေးပေးမှုကြောင့်ငါဒီဖခင်เจ้าဒီအသင်းတော်မှာငါတရားဟောနေရတာဖခင်ရဲ့အခွင့်အရေးပေးမှုကြောင့်ငါဒီတာဝန်တွေလူငယ်တာဝန်တွေဆာရစကုတ်တာဝန်တွေဟိုတာဝန်ဒီတာဝန်တွေလုပ်နေရတယ်ဆိုတဲ့နှလုံးသားမျိုးရှိဖို့အရေးကြီးတယ်ဖခင်အခွင့်အရေးပေးခြင်းကိုနားလည်သဘောပေါက်ပြီးလုပ်တဲ့သူကအဲ့ဒါရရှိကောင်းသွားတယ်ခုနလိုတာဝန်နဲ့လုပ်တဲ့သူကလည်းတာဝန်အရပဲဖြစ်နေတယ်အပေါ်ယံပဲဖြစ်နေတယ်ဝင်တာစိတ်နဲ့လှုပ်တဲ့သူကလည်းကြာရင်ဝင်တော့ဖြစ်ပြီးတော့ဝင်ပြီးသွားတယ်ဆိုတာကျွန်တော်တွေ့ရတယ်နော်အခွင့်အရေးဖျားပေးတဲ့အခွင့်အရေးဆိုတာကိုနားလဲသဘောပေါက်ပြီးတော့မှလှုပ်လာရင်ကျွန်တော်တို့ပို့ပြီးတော့လှုပ်ဖြစ်တယ်အဲ့တော့ဒီမှာစုံစမ်းနှောက်ချက်တဲ့လူကစိတ်ပိုင်းဆိုင်ရာတွေလာတယ်စိတ်ကြီးဝင်အောင်လုပ်တယ်နော်စိတ်ခံစားချက်တွေပြင်းအောင်လုပ်တယ်အဲ့လိုမျိုးတွေလုပ်တယ်ဒါကြောင့်ယေရှုကိုလည်းလာပြီးတော့မှစိတ်ကိုလာပြီးတော့မှဆွပေးနေတာခုံချလိုက်ခုံချရင်မင်းဘာမှသိမှာမဟုတ်ဘူးခမကောင်းကင်တမန်တွေကမဆာချီပေးမယ်လို့ပြောတယ်အဲ့တော့လာပြီးတော့မှစုံစမ်းတဲ့သူကလည်းအတလွတ်လာစုံစမ်းတာမဟုတ်ဘူးနော်ကျန်းစာနဲ့လာတာဒါကြောင့်စာတန်ကစာလန်ကျန်းသုံးတတ်တယ်ဆိုတာပြောတတ်တယ်လေလူတွေကဟုတ်မလားဒါစာလန်ကျန်းနေရ60ခုမြောက်တော့စာလန်ဟုတ်တော့မလားအဲတင်းကိုလက်နဲ့မဆာချီပင်းကြလိမ့်မယ်ဆိုတဲ့ဟာမျိုးတခါလေတချို့လူတွေလဲစာလန်ကျန်းတော့နေပြီးနေတာတွေရှိတယ်နော်စာလန်ကျန်းမဲ့ဖတ်ရတာအားရနေတယ်စာလန်ကျန်းနဲ့တုတ်တန်ကျန်းမဲ့ဖတ်ရတာနားလဲသဘောပေါက်တယ်ကျန်းတဲ့ဟာတွေဖတ်ရင်တော့သဘောမပေါက်ဘူးဆိုတာမျိုးတွေရှိတတ်တယ်နော်ကျန်းတဲ့ဟာကျတော့ကိုယ်နဲ့မဆိုင်တယ်လို့ပဲဖြစ်တတ်တယ်လေဟုတ်တော့မလားကျွန်တော်တို့ကျန်းစာဟိုကပ္ပဥစားတွေဗျာတိကျန်းတိကျွန်တော်နဲ့မဆိုင်ဘူးလားဆိုင်ကျွန်တော်တို့အလုံးဝမဖတ်သင့်ဘူးလားဖတ်သင့်တယ်နော်နောက်တစ်ခုကပါနဲ့လာလဲဆိုတော့အဲ့ဒီမှာเนาะကျွန်တော်တို့ကြည့်တဲ့အခါမှာနောက်ဆုံးတစ်ခုကအလွန်မြင့်လာစွာသောတောင်ပေါ်သို့ဆောင်းတော်၍ဤလောကနှင့်ရှိစွာသောတိုင်းနိုင်ငံတို့၎င်းထိုတိုင်းနိုင်ငံတို့၎င်းဘုံစည်းစိမ်ကို၎င်းပြန့်ညွန့်၍
ကိုတော်သည်ငါ့ကိုညက်ပြတ်ကိုးကွယ်လျင်ယခုပြလေသမျှတို့ကိုငါပေးမည်ဟုဆိုလေ၏တဲ့အဲ့ဒါကြတော့ကိုးကွယ်ခြင်းနဲ့ဆိုင်သွားပြီတနည်းအားဖြင့်အဲ့ဒါဝိညာဉ်ပိုင်းဆိုင်ရာနဲ့ဆိုင်နေတယ်ဝိညာဉ်ရေးရာနဲ့နော်လောကကြီးတွေမလုံးပြပြီးတော့မှသူ့ကိုဥချကိုးကွယ်လိုက်တဲ့သူတယောက်ဖြစ်သွားဖို့ရန်အတွက်စာတန်ကဆုံးသန်းတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နော်ဒါကြောင့်စာတန်ဒီခန္ဓာစိတ်ဝိညာဉ်သုံးပိုင်းစလုံးမှာသူစုံစမ်းလို့စုံစမ်းတဲ့ဤစနစ်နဲ့သူစလာပြီးစုံစမ်းတယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲ့ဒီအတိုင်းပဲကိုယ်ွယ်ခြင်းမှာလဲလွဲမှားတော့အောင်ခန္ဓာနဲ့လွဲမှားတဲ့ကိုယ်ွယ်မှုဖြစ်အောင်လုပ်တယ်စိတ်နဲ့ကိုယ်ွယ်မှုလွဲအောင်လုပ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်နော်ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တန်းရတက်တာထဲမှာကျွန်တော်ရဲ့ကိုယ်ွယ်မှုကခန္ဓာလောက်နဲ့ပဲလားစိတ်လောက်နဲ့လားဒါမှမဟုတ်နာဝိညာဉ်ဖျားကတဘာဝချင်းတူတာဘာတူနေလဲဝိညာဉ်ရတူရတဘာဝချင်းတူတဲ့အရာပဲဘာလုပ်လို့ရလဲဆက်လို့ရတယ်ဟုတ်တယ်နော်တဘာဝချင်းတူတဲ့အရာပဲဆက်လို့ရတယ်ဟုတ်တော့မလားဒါကြောင့်ကျွန်တော်တို့အဲ့ဒီအရာကိုကျွန်တော်တို့နားလဲသဘောပေါက်စေခြင်း ਨੇ ဒါပေမဲ့အဲ့ဒီမှာကျွန်တော်တို့ကြည့်တဲ့အခါမှာတန်ဝိညာဉ်ဖျားနဲ့လူရဲ့ဝိညာဉ်အဆက်အသွယ်ရှိတဲ့အခါမှာဒီဝိညာဉ်ကဖျားရဲ့သဘောတဘာဝကိုမသိဘူးလားသိတယ်တည်တဲ့အတွက်ကြောင့်ဒီဝိညာဉ်လေးကဘုရားသဘောတဘာဝကိုသိတဲ့အခါမှာဒီဝိညာဉ်ကဒီစိတ်ပိုင်းဆိုင်ကိုဆက်ပြီးညွှန်ကြားချက်ပေးတဲ့အခါမှာယေရှုခရစ်၌ရှိသောစိတ်သဘောသင်တို့၌လည်းရှိသည်ကြလောဆိုတာဖြစ်လာတယ်။ဒီမှာဘုရားစိတ်ကြီးရှိလာတယ်။ဟုတ်တယ်နော်။ဘုရားစိတ်ကြီးနဲ့ပြေဝလာတဲ့အခါကျတော့ဒီခန္ဓာကိုယ်ကဘုရားပြောတဲ့အတိုင်းပဲနေထိုင်လာတယ်။အသက်ရှင်လာတယ်။ဘုရားထိုင်ဆိုရင်ထိုင်။ဘုရားထဆိုရင်ထ။ဤလောကရဲ့အလင်းဤလောကရဲ့စာဤလောကရဲ့စာဆိုတာအဲ့ဒါဖြစ်လာတယ်။ဒါကြောင့်မှန်ကန်တဲ့ကိုးကွယ်ခြင်းလမ်းကြောင်းနဝဝိညာဉ်ဖျားနဲ့လူရဲ့ဝိညာဉ်အဆက်အသွယ်ပြုမယ်လူရဲ့ဝိညာဉ်တွေကဖျားအကြောင်းကိုလူရဲ့စိတ်ထဲကိုညွှန်ကြားချက်ပေးမယ်လူရဲ့စိတ်ထဲမှာဖျားသဘောတဘာဝတွေပြည့်ဝလာတဲ့အခါမှာလူရဲ့ခန္ဓာကိုယ်ကဖျားပုံထင်ရှားစွာနဲ့နေထိုင်အသက်ရှင်လာတယ်ဟုတ်တော့မလားခန္ဓာကိုယ်ကဖျားစိတ်သဘောပြည့်ဝလာပြီဆိုရင်ဘယ်သူကဘာလာတိုက်တိုက်ဘယ်သူကဘာလာသွေးဆောင်ခန္ဓာကိုယ်ကလိုက်မလုပ်တော့ဘူးလေအဲ့ဒါကိုးကွယ်တဲ့စစ်မှန်တဲ့ကိုးကွယ်တဲ့လမ်းကြောင်းဖြစ်တယ်။သို့သောကဘာဝုအစကလေးကဘုရားစကားနားမထောင်ခြင်းအပြင်ဘာတရားဝင်လာလဲ။အပြစ်တရားဝင်လာတယ်။ဒါကြောင့်ဟေရှာယ59အငယ်နဲ့အငယ်1နဲ့နှစ်မှာကြည့်ရှုလော့သာဝရဘုရားစီမကယ်မတင်အောင်လက်တော်တို့ဒီမို့မချားနိုင်အောင်နားတော်ထိုင်းဒီမို့သင်တို့ဒုစရအပြစ်ဒီသင်တို့ကိုငါနဲ့ကွာစေတယ်။ကွာစေတယ်။ဒါကြောင့်ဘုရားနဲ့ကျွန်တော်တို့နာဝိညာဉ်ဘုရားနဲ့ကျွန်တော်ရဲ့ဝိညာဉ်กว่าห่าจินดีบาจ่องกว่าห่านี่แหละอภิเตียจ่องกว่าห่านี่เลยสรเราจะรู้ได้ไอ้นี่ด้วยจ่องไอ้อภิเตียโกเผ่ไล่ได้ขาจำมาเวมันกันเนี่ยโกกวยจินย่ามาเลยเอารู้มะล่ะไอ้อภิเตียวินลาได้เฉิงก็ซะพี่รอมากาดิอภิเตียกาซีนี่ได้ด้วยอย่างดินันวิญญาณเยพญาเยตบอตบาวาดิวิญญาณก็ไม่ตีไหนเนาะบ่ไม่ตีไหนเนาะได้ด้วยจ่องဒီဝိညာဉ်ကလည်းဒီစိတ်ပိုင်းဆိုင်ရာကိုညွှန်ကြားချက်မပေးနိုင်တော့အဲ့မှာအဆက်ပြတ်သွားတယ်အဲ့ဒီခါမှာလူကခန္ဓာနဲ့စိတ်နဲ့ပဲတွဲပြီးအသက်ရှင်တော့တယ်ခန္ဓာနဲ့စိတ်နဲ့ပဲတွဲပြီးအသက်ရှင်နေတဲ့တတ္တဝါကိုဘာခေါ်လဲသရိစ္ဆာန်လို့ခေါ်တယ်ဟုတ်တယ်နော်သရိစ္ဆာန်လို့ခေါ်တယ်အဲ့တော့သောပြောသလိုသရိစ္ဆာန်ဆိုတာဝိညာဉ်ရှိလားရှိဘူးဒါကြောင့်သရိစ္ဆာန်ဆိုတာဘုရားရှိခိုးရမယ်ဆိုတာသိလားမသိဘူးဘုရားကြောင့်စိတ်ဝင်စားလားကျန်တာဖတ်လားမဖတ်ဘူးဟုတ်တယ်နော်မဖတ်ဘူးအဲ့တော့ तू ကတရိษံလို့ပြောတဲ့အတွက်ကြောင့်တရိษံဆိုတာတရိဆိုတာသုံးစားမယ်အိပ်မယ်မိထုံမိဝဲမယ်ဒါပဲသိတယ်တင်းလဲလောကကြီးထဲမှာအလုပ်ကောင်းကောင်းလုပ်ပြီးတော့ကောင်းကောင်းစားမယ်နေစရာကောင်းကောင်းအိမ်အတွက်ပဲအသက်ရှင်နေမယ်ချိန်တိုင်ရင်တော့အိမ်တောင်ပြုမယ်မိမယူမယ်ယောက်ျားယူမယ်အလောင်းနဲ့ပဲတင်းတက်တာပြီးနေမယ်ဆိုဘာနဲ့တူနေလဲဘာနဲ့တူနေလဲဟာတရိษံပဲတရိษံကအလောက်ပဲတူတည်တယ်လေနော်ဝိညာဉ်ရေးအတွက်ဘာမှမသိဝိညာဉ်ရေးအတွက်ဘာမှမစင်စားဝိညာဉ်ရေးအတွက်ဘာမှယူပါရုံမရှိဘူးဝိညာဉ်ရေးအတွက်ဘာမှလုံဆောင်ချက်မရှိဘူးဆိုအဲ့ဒါတရိษံနဲ့တူနေတယ်ဆိုတော့ကျွန်တော်တွေ့ရဒါကြောင့်ဒီမှာကျွန်တော်ကြည့်တဲ့အခါမှာအပြစ်တရားကြောင့်ဝိညာဉ်ကဘုရားသဘောတရားကိုမသိနိုင်တော့ဘူးမသိနိုင်တော့တဲ့ကြောင့်ညွန်သားချက်စိတ်แท้มาสိတ်ป้ายสายเอาညွှန်ကြားချက်ပေးလို့မရတော့ဘူးခန္ဓာပါလည်းညွှန်ကြားချက်ပေးလို့မရတော့အဲ့တော့လူဒီခန္ဓာနဲ့စိတ်နဲ့ပဲတွဲပြီးအသက်ရှင်နေတဲ့အတွက်ကြောင့်
စိတ်ကူးပေါက်တိုင်းပဲအသက်ရှင်သွားတယ်စိတ်ခံစားမှုနဲ့ပဲသွားတော့တယ်ဟုတ်တော့မလားဝိညာဉ်နဲ့မသွားတော့ဘူးစိတ်နဲ့ပဲသွားတော့တယ်ငါ့ကိုဘယ်တော့မှမပြောထားတာငါ့ကိုဘယ်တော့မှအတင်းတုတ်ထားတာငါ့ကိုဘယ်တော့မှမကြည်မနှဖြစ်နေတာဟုတ်တော့မလားအိုးငါသူရှိရင်တော့မသွားတော့ဘူးအိုး तू ပါမယ်ဆိုတော့ငါမပါတော့ဘူးအိုး तू လာသလား तू လာရင်တော့ငါမလာတော့ဘူးအဲ့ဒါတွေကဘာနဲ့ပဲသွားနေတာလဲအဲ့ဒါစိတ်နဲ့ပဲသွားနေတာလေဟုတ်လားစိတ်နဲ့ပဲသွားဝိညာဉ်နဲ့သွားတတ်တဲ့သူကြအဲ့လိုမဟုတ်ဝိညာဉ်နဲ့သွားတတ်တဲ့သူကဘုရားစကားနားလဲတယ်သေးရန်သူကိုချစ်တော့ဆိုရင်အော်ဝိညာဉ်ကနားလဲပြီးတော့ချစ်တယ်လေအဲ့တော့စိတ်ခံစားမှုတွေရှိသေးလားခွင့်လွတ်ခြင်းဆိုတာခွင့်လွတ်ခြင်းဆိုတာခံစားချက်မဟုတ်ဘူးခံစားချက်ရှိနေတဲ့ကလပတ်လုံးဘယ်သူမှခွင့်မလွတ်နိုင်ဘူးဟုတ်တော့မလားဘယ်တော့ငါပါပြောတာဘယ်တော့ငါ့ကိုစော်ထားတာဘယ်တော့ငါ့ကိုလိန်သွားတာဘယ်တော့ငါ့ကိုနှစ်ပေါက်တော့ရဘယ်တော့ငါအတင်းနေပြုတ်ထားတာဆိုတော့အဲ့ဒီခံစားမှုရှိနေတဲ့ပြည့်တင်ဘယ်သူမှခွင့်လွတ်လို့မရဘူးခွင့်လွတ်ခြင်းဆိုတာဆုံးဖြတ်ချက်အဲ့ဒီဆုံးဖြတ်ချက်ကဘယ်ပေါ်မှာမူတည်လဲဆိုရင်ဖျားစကားပေါ်မှာမူတည်တယ်ဖျားကရန်သူကိုချစ်လို့ဆိုတော့အဲ့ဒီနှုတ်ကပတ်တော်ကိုတင်လုံးဝယာကိုင်းနှုံးပြည့်ခံယူတယ်ဆိုရင်တင်ခံစားချက်မရှိတော့ဘူးအဲ့ဒါဆိုခွင့်လွတ်နိုင်တယ်ဟုတ်တော့မလားမဟုတ်ဘူးတော့ခွင့်မလွတ်နိုင်ဘူးလေခံစားနေရတဲ့ကာလပတ်လုံးခွင့်မလွတ်နိုင်ဘူးဒါကြောင့်ကျွန်တော်တို့ကဖျားစကားနဲ့သွားဖို့လိုတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကြောင့်လူကခန္ဓာနဲ့စိတ်နဲ့ပဲတွဲပြီးအသက်ရှင်နေတဲ့အတွက်ကြောင့်စိတ်ကူးပေါက်တိုင်းကိုးကွယ်မှုတွေလည်းလောက်လာတယ်ဟုတ်တယ်နော်ဒီနေ့က Friday နော်ဒီနေ့က Friday မနေ့ပြန်က Saturday တပတ်ခါကပါလဲ Sunday ဆန်းဆိုတာပါလေ။အဲ့တော့ Sunday ဆိုတာနေနေလေ။ Sunday လို့ပေါ်လာတာကနေဖျားကိုးကွယ်တဲ့သူဒီလက်ထက်မှာတတ်မှတ်ခြင်းခံရတဲ့နေ့ Sunday ပြီးရင် Monday Monday ဆိုတာ MON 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 ဆိုတာလကိုပြောတာ။လဖျားကိုးကွယ်တဲ့သူတွေတတ်မှတ်တဲ့နေ့။အဲ့တော့နေမြင်လဲအော်နေရထူးဆန်းတယ်ဘယ်သူမမလုံနိုင်ဘူးဘသူတက်ချိတ်တာလည်းမသိဘူးဒါတော့ဖျားဖြစ်မဲ့ထင်ပြီးတော့မှလူတွေကနေကိုရှိခိုးတာအဲ့မှာနေဖျားကိုးကွယ်တာပေါ်လာလာမြင်လဲလာဖျားကိုးကွယ်တာပေါ်လာတယ်ကျွန်တော်တို့မန္တလေးကနေအထက်ဒီဘက်မြင့်ငယ်ပလိတ်ဖက်ကိုထွက်လာရင်အဲ့ပလိတ်မှာဘာရှိလဲဆိုမွေဖျားဆိုတာရှိတယ်တကယ်လဲမွေတော့အတုတ်ကြီးတွေသုံးကောင်ရှိတယ်လူတွေကအဲ့ဒီမွေကိုသွားပို့ပြီးတော့မှနော်ပတ်စံဒီပါဒီပေးပြီးတော့မှအဲ့မွေးပေါ်မှာပတ်စံဒီပါဒီတင်းပြီးတော့မှဆူတောင်းကြတယ်သူတို့ဖြစ်ချင်းနေအောင်ဆူတောင်းတယ်မနေ့ဆယ်နာရီခွဲလောက်ဆိုရင်အဲ့ဒီမွေးတွေကိုရေချိုးပေးရတယ်ကောဘကလူကြီးတွေကအဲ့ဒီမွေးကိုပွေပိုက်ပြီးတော့မှအောက်ကိုချလိုက်တဲ့အခါမှာရေကန်ဘက်ကိုသွားပြီးတော့မှအဲ့ပါရေကန်ထဲကိုထည့်ပြီးတော့ရေချိုးပေးရတယ်ရေချိုးပေးရရေချိုးပေးနေရင်းနဲ့တော့မှလေလူတွေကအဲ့မှာဖလားထားပြီးတော့မှအလူငယ်ကောက်သေးတယ်ပြည့်တဲ့ခါကျအဲ့ဒီမှာပို့ပြီးတော့ပါသူ့ရေချိုးပြီးတော့ပြန်ဆဲပြန်မပြီးတော့မှတပတ်ဒီပိုင်နဲ့မွေးကိုကောင်းကောင်းတုပ်ပေးရတာတုပ်ပေးပြီးတာနဲ့တပြိုင်နဲ့ပဲကျက်ဥကိုခလောက်ပြီးတော့မှလေမွေးကိုပါဇက်ဟခိုင်းပြီးတော့မှပါဇက်ကိုဖျဲပြီးတော့မှအဲ့ဒီကျက်ဥကိုကျွေးရတာပြီးရင်အဲ့မွေးကိုသူ့နေရာသူပြန်ထားတာပြီးရင်အဲ့ဒီလူတွေကပဲအဲ့ဒီလက်အုပ်ချီပြီးတော့မှဟိုမဆာပါကျွန်မစီးပွားရေးကျွန်တော်မိသားစုဟိုကျွန်တော်သားလေးအဲဟိုဟာလုတ်ပေးပါဒီဟာလုတ်ပေးပါဆိုတော့မှလက်အုပ်ချီပြီးတော့မှထိုင်ရှိကိုပြီးဆူတောင်းရတာမွေဦးပဲရေချိုးပေးတယ်မွေဦးပဲအစာကျွေးတယ်မွေဦးပဲထိုင်ရှိကိုပြီးဆူတောင်းတယ်ဘာအိပ်ပဲရှိလားကိုကပဲမဆာပြီးတော့မှချီပင့်ပြီးတော့မှကျွေးမွေရေချိုးပေးနေတဲ့ဟာကိုပဲကိုကပြန်ဆူတောင်းတာလေကဲဟမ်အေးတော်စင်သားကြီးလူတွေရဲ့ကိုးကွယ်မှုဟုတ်တော့မလားလူတွေရဲ့ကိုးကွယ်မှုစစ်မှန်တဲ့ဖျားနဲ့အပြစ်တရားကြောင့်အဆက်အသွယ်ပြတ်သွားတဲ့အခါမှာလူတွေကစိတ်ကူးပေါက်တိုင်းကိုးကွယ်မှုလုံလာတယ်အဲ့ဒါကြောင့်ကဘာပေါ်မှာဖျားတွေများနေကျွန်တော်ထင်တယ်အဲ့ဒီမွေကိုသာကရင်တွေလက်ထက်ထက်ကြီးဘာဖြစ်သွားမလဲချက်စားပြမှာတရုတ်ပြည်ပို့ကြည့်လိုက်ဟမ်အာပတ်စံအရန်ရမှာနော်မွေရီကုန်လေးအရန်စီစီးပေးရတယ်ဟုတ်တော့မလားပြီးရင်မိုးကုတ်တုံမင်းမျိုးနာတဝိုက်သွားတဲ့အခါကျတော့ပင်စိမ့်ပင်ကိုကိုးကွယ်တဲ့သူတွေရှိတယ်ကြားဘူးတယ်မလားပင်စိမ့်ပင်ကိုးကွယ်တာလေနေကချင်းပြည်နယ်မှာရှိတယ်
ပင်စင်းပင်ကိုအိမ်ရှိမှာစိုက်ထားပြီးတော့မှတတ်တည့်ရလေးစိုက်ထားပြီးတော့မှဖျောင်းနေထွန်းအဲ့မှာစွန်းနေရည်တွေထားပြီးတော့မှအဲ့ဒီပင်စင်းပင်ကိုရှစ်ခိုးတာအဲ့ဒီပင်စင်းပင်ကကချင်တွေလက်ထက်ထဲကြီးပါဖြစ်သွားမလဲဟမ်ပင်စင်းကိုထောင်းငရုတ်သီးနဲ့ထောင်းတံမြစည်းလေးညှစ်ပြီးစဘလောက်ကောင်းလဲအရသာရှိတယ်နော်အဲ့တော့ကျွန်တော်စဉ်းစားကြည့်တယ်တချို့ကထိုင်ရှစ်ခိုးတယ်စူတောင်းတယ်တချို့ကတော့ဟင်းချက်စားတယ်ကိုယ်ဝယ်မှုတွေကအာဖရိကမှာဆိုရင်လည်းနောက်ချီရိုးပိုးကိုဖျားဖြစ်ကိုးကွယ်တာရှိတယ်။တခြားတိတ်ချက်ချက်ဝဲမဟုတ်ဘူးခင်ဗျားတို့လည်းကြုံဘူးလိုက်ပဲမယ်။ထိုင်းနိုင်ငံမှာနေဘူးတယ်လို့ရှိကြလိမ့်မယ်။ထိုင်းနိုင်ငံရဲ့ကိုးကွယ်မှုတခုရှိတယ်။ကျွန်တော်ကွန်ပျူတာထဲမှာပုံနေတော့ရှိတယ်။ဒီထဲမှာကျွန်တော်အခုအစင်သင်းမလုပ်ထားလို့။ထိုင်းနိုင်ငံမှာယောက်ျားတစားကိုကိုးကွယ်တာရှိတယ်လေ။ကြားဘူးလားအဲ့ဒါ။အေးတို့ရဲ့ဆိုင်မှာဆိုယောက်ျားတစားလေးတွေချိန်ထားတာလေ။နော်ယောက်ျားတစားလေးတွေချိတ်ထားအိမ်ဘဝတွေမှာချိတ်ထားတယ်။နော်ဟိုးဒီလာအိုးစနဲ့ထိုင်းနဲ့နေဆက်ဖက်မှာဆိုတာခွန်ခင်ဆိုတဲ့အဲ့ဒီမြို့ကျွန်တော်ရောက်တဲ့အခါကျတော့အိုးလူတွေအယမ်းစီတယ်အဲ့မှာအထူးသဖြင့်အမျိုးသမီးတွေလာပြီးတော့မှပဲအဲ့မှာလာပြီးတော့မှသူတို့ကိုးကွယ်မှုကိုလုပ်တယ်။ဘာလဲဆိုတော့ယောက်ျားတစားပုံကိုပဲအဲ့မှာလှုပ်ထားတယ်။သွားကြည့်တော့ဘာဖျားလဲလို့သွားကြည့်တော့ဟိုမျက်နာတို့နှစ်ရွက်နှာခေါင်းတို့ဘာမှမတွေ့ရဘူး။ယောက်ျားတစားပုံပဲတွေ့ရတယ်။အဲ့မှာအဲ့အမျိုးသမီးတွေလာပြီးအဲ့ဒီဖျားကိုလာပြီးထိုင်ရှစ်ခိုးတယ်ဆိုရင်တဲ့တို့ကလေးရတယ်လို့အဲ့လိုခံရတယ်အဲ့တော့လာပြီးတော့မှထိုင်ရှစ်ခိုးတယ်ကိုးကွယ်တာရှိတယ်မှန်ဆိုရင်တော့ဖျားနှုတ်ကပတ်တော်ပြောပြီးတော့မှပြောနေတဲ့အချိန်မှာအဲ့ဒီအကြောင်းပြောရတာတော့တိတ်မကောင်းဘူးလေရိုင်းတယ်ပြောမယ်ဆိုရင်တော့မဟုတ်တော့မလားရိုင်းတယ်လို့ပြောမယ်ဒါပေမဲ့ကျွန်တော်တို့ရဲ့အိမ်နီးနားချင်းနိုင်ငံကျွန်တော်တို့ထက်ပိုပြီးတိုးတက်တယ်ဆိုတဲ့နိုင်ငံကပြင်လေအဲ့ဒါကိုဖျားအဖြစ်ကိုးကွယ်တာလေဆိုတော့လူတွေရဲ့ဒီနော်ခံယူချက်ထဲမှာစစ်မှန်တဲ့ဖျားနဲ့အဆက်ပြတ်တဲ့အခါကျတော့စိတ်ထဲမှာထင်တဲ့အရာကိုပဲကိုးကွယ်တော့စိတ်ထင်တဲ့အတိုင်းကိုးကွယ်တယ်ဒါကြောင့်ကဘာပေါ်မှာဘာသာတရားတွေဘာကြောင့်များသလဲဖျားတွေဘာကြောင့်များသလဲဆိုတော့အဖြေကတော့စိတ်ကူးပေါက်တိုင်းကိုးကွယ်လို့ဘာကြောင့်စိတ်ကူးပေါက်တိုင်းကိုးကွယ်လဲဆိုရင်စစ်မှန်တဲ့ဖျားနဲ့ဝိညာဉ်တွေကအပြစ်တရားကြောင့်အဆက်ပြတ်သွားကြတယ်